တောတောင်စိန်ဆန်းဆိုပြီးလန်းဆန်းတောင်ကုန်းမှုတောညွညွနဲ့တန်လင်းချင်းတွင်မြေမင်းအရာခွေးကားစီးစင်ရှုခင်းပတာရသဘာဝရဲ့အလှတရားစိတ်ထားဖြူစင်ကြည်လင်းရှင်းပြမနှောအလှပိုင်ရှင်များကတော့မြမပြည်သားများဖြစ်ကြပါတယ်ရိုးသားမှုအတွင်းကြည်လင်းတဲ့အပြုံးမဆုံးတဲ့စေတနာဝေးဖြားဒါနပြည့်စုံကြခြင်းဟာမြမပြည်သားတို့ရဲ့ဘဝပါပဲမြမရေမြမမြေဟာနှစ်လိုဘွယ်ရာအစင်းဩကျွယ်တဲ့တရားစာတမျှတတဲ့ရာသီစိမ့်ဆိုသည့်တေဝါရွှေသီးတဲ့စပားတို့နဲ့ဘူမိနဲ့တန်နေရာမှန်ခဲ့ပါလေဒီဘူမိနဲ့တန်နေရာမှန်မှာအရဟံစဘဂဝါအဆုံးဂုဏ်တော်အားလုံးနဲ့ပြည့်စုံတော်မူတဲ့ဗုဒ္ဓသာသနာဟာဝေဝေဆာဆာထွန်းကားပြန်ပွားခဲ့ပါလေမြမပြည်တဏ္ဍလျာဘဲကိုပဲသွားမြင်တွေ့ကြအမှားကတော့ဗုဒ္ဓရဲ့သာသနိကအဆောက်အဦများဖြစ်တဲ့ဖျားပထိုးဇေဒီကျောင်းကံများနဲ့ကဘာဝအလှတရားများသာဖြစ်ပါလေဒီကဘာမြေမှာထေရဝါဒဗုဒ္ဓသာသနာတော်အထွန်းကားဆုံးနိုင်ငံဟာမြန်မာနိုင်ငံပဲဖြစ်ပါလေဂဏဒူရပရိယလုပ်ငန်းနဲ့ဝိပဿနာဒူရပရိပတ်လုပ်ငန်းများရှင်သန်ပွင့်လင်းတဲ့ဒေသဖြစ်တဲ့အလျောက်လောကုတ္တရာဓမ္မယရဏသံဃယရဏတရားဓုများပုဂ္ဂိုလ်များပုဂ္ဂိုလ်ဓုများထူးထူးခြားခြားပေါ်ထွန်းခဲ့ကြပါလေမြန်မာနိုင်ငံမှာဗုဒ္ဓဘာသာနဲ့ပတ်သက်လို့ခရစ်တက္ကရာ1044ခုနှစ်အနောယထာမင်းများလက်ထက်ကစပြီးယနေ့ကာလအထိတရားဓုတရားမြတ်များရရှိကာယဟနာလို့ကြော်ကြားခဲ့တဲ့တန်ဃာတော်များစွာပွင့်လင်းပေါ်ပေါက်တော်မူခဲ့ရာမှာမော်ဘီမြို့နယ်နှောကုန်းကျေးရွာဇာတိThaeInnGu Sayardawဥက္ကဋ္ဌလည်းတပါအပါအဝင်ဖြစ်ပါလေဆရာတော်ကတော့မိမိကိုယ်ကိုဘယ်အခါကမှယဟနာလို့မသမုတ်ခဲ့ပါဘူးဥပဇင်းကြီးလို့သာသမုတ်ခဲ့ပါလေတောရိပ်မြန်ရိပ်ဥယျာဉ်လဲမြေချောင်းကန်အင်းအိုင်တို့နဲ့ပြည့်နေနေတဲ့မော်ဘီနှောကုန်းဒေသဟာစိုးပြေသားရလှပါလေThaeInnGu Sayardawအလောင်းလျာမောင်အောင်ထွန်းကိုဒါဘိန်းတော်ဆရာဥတော်ရာနဲ့ဒေါ်မေအန်တို့က1984ခုနှစ်တပေါင်းလာစား10ရက်တနင်္ဂနွေနေ့ခရစ်တက္ကရာ1973ခုနှစ်မတ်လ16ရက်မနေ့8နာရီခန့်မှာနှောကုန်းကြီးရွာမှာဖွားသန့်ဆင်ခဲ့ပါတယ်။မွေးချင်း9ဦးရှိခဲ့ပြီးတတိယမြောက်ဖြစ်ပါတယ်။ဦးအောင်ထွန်းဟာအသက်46နှစ်တိုင်အန္တပုထုဇဉ်ဘဝနဲ့ကြီးပြင်းလာခဲ့တဲ့အလျောက်ဒုစရိုက်အမျိုးမျိုးကိုကျူးလွန်မိခဲ့ပါတယ်။အစိုးရရဲ့အပြစ်ဒဏ်ကိုလည်းခံခဲ့ရပါတယ်တီးစားရှင်းစားတောင်းမှအနိုင်နိုင်ဖတ်ယူရတဲ့ဥအောင်ထွန်းဟာကျွတ်ချိန်တန်းတဲ့အခါစွန်လုံကိုဆရာတော်ဖျားရဲ့ထေရုပတ္တိကိုဖတ်ပြီးသူဖြစ်ရင်ကိုဖြစ်ရမှာပေါ့လူသေးရင်သေးမသေးရင်တရားရဆိုတဲ့စိတ်ဓာတ်နဲ့နှောကုန်းကြည့်ပါကျောင်းလေးကျောင်းသိမ်အတွင်းမှာကိုပါတီလာကိုခံယူပြီးသိမ်တကားကိုပိတ်ဝင်လေထွက်လေကိုတစ်စက္ကန့်မြအတိမလွတ်စေပဲစတင်ကျင့်ပါတော့တယ်တနေ့လျင်16နာရီအားထုတ်ပါတယ်ယောဂီဥအောင်ထွန်းဟာလက်ရှိခန္ဓာကိုယ်ကြီးကိုလုံးဝမညာပါဠိတော်အဋ္ဌကထာများမှာပါရှိတဲ့ခန္ဓာကိုယ်အယိုးအကျော်အသားအသွေးများခန်းချောက်ရင်ခန်းချောက်ပါစေတရားမရရင်ငါမထပြီလို့ထက်သန်တဲ့လုံလဝရိယတရားနဲ့ပြင်းပြင်းထန်ထန်ကျင့်ကြံအားထုတ်နေခြင်းဖြစ်ပါတယ်။ဦးအောင်ထွန်းရဲ့စိတ်ဟာလူသေးလျင်သေးမသေးလျင်ကိလေသာသေးဆိုတဲ့စိတ်ပဲဖြစ်ပါတယ်။တရားအားထုတ်နေခြင်းကာလအတွင်းအဲ့အနေအလွန်ပဲနဲလာပါလေဝင်လေထွက်လေရှုရှိုက်ရာမှာသတိဥစီနေခြင်းစကားပြောနေပါလာပြီးတကိုယ်တည်းတရားထိုင်နေတာကများပါတယ်နေ့စဉ်နေ့တိုင်းကျောင်းလေးကျောင်းရဲ့တိမ်ထဲမှာတရားအားထုတ်နေတဲ့ဥအောင်ထွန်းတယောက်6ရက်မြောက်နေ့လယ်12နာရီသာအချိန်မှာတော့မချီမဆန့်ခံစားနေရတဲ့ဝေဒနာများရုတ်တရက်ပျောက်သွားပြီးဝေဒနာရဲ့ဆန့်ကျင်မဲ့ဖြစ်တဲ့အလွန်တရာအေးချမ်းနဲ့အတွေ့အထူးတစ်မျိုးကို
ခံစားရပါတော့တယ်ငါဆိုတဲ့သရဝါဟာနာကျင်ကြိုက်ခဲမှုအပြည့်အဝရှိတဲ့ဓာတ်ပေါင်းစုငါသဘောနဲ့ပြုပြင်လို့ရတာဘာမှမရှိပါလားမမြဲခြင်းတရားမှာကိုယ်တွေ့ဆင်းရဲခြင်းတရားမှာကိုယ်တွေ့မြတ်စွာဘုရားဟောကြားခဲ့တဲ့တရားများဟာအလွန်မြင်မှန်ပါလားဥအောင်ထွန်းမှာတွေ့ဝေခြင်းဆိုတာမရှိတော့ပါဘူးအာနာပါနကမ္မထအားထုတ်သူဟာတထိုင်နဲ့အာသဝတရားများကုန်ခန်းပြီးယဟန္တာဖြစ်နိုင်ခြင်းအဲ့ဒါလို့မဖြစ်ခဲ့ရင်သေဂာနိကာလမှာတမတိတိယဟန္တာဖြစ်နိုင်ခြင်းအဲ့ဒါလို့မှမဖြစ်ခဲ့ရင်နတ်ပြည်ကိုရောက်ပြီးနတ်ပြည်မှာဓမ္မကတိကနတ်သားဟောကြားတဲ့တရားကိုနာရတဲ့အတွက်အရဟတဖို့သို့ရောက်ရှိခြင်းအဲ့ဒါလို့မှမဖြစ်ခဲ့ဘူးဆိုရင်တော့သာသနာပကာလမှာပစ္စည်းကဗုဒ္ဓဖြစ်နိုင်ခြင်းအဲ့ဒီလို့မှမဖြစ်ခဲ့ဘူးဆိုရင်နောင်ကြုံတွေ့ရမယ့်ဘုရားရှင်ရဲ့မျက်မှောက်တော်မှာအရှင်ဘာဟိရဓာရုစရိယလိုလေးပါးတကားထားနဲ့ယဟန္တာဖြစ်နိုင်ခြင်းပါပဲယောဂီဥအောင်ထွန်းဟာတရားထိုင်တဲ့နေ့ကစလို့ကိုယ့်ရဲ့စီးတဲ့အခါမှာဘုန်းကြီးကျောင်းသိရင်အတွင်းကနေရာရွှေ့ပြောင်းပြီးအမကြီးဒေါ်ဖွားစိန်ရဲ့ခြံအတွင်းမှာရှိတဲ့ဆေးရုံပင်အောက်မှာတရားအထုတ်ခဲ့ပြန်ပါလေအမကြီးဖြစ်သူဒေါ်ဖွားစိန်ကဆေးရုံပင်အောက်မြေပြင်ပေါ်မှာတရားထိုင်မဲ့အစားလေးတိုင်စဉ်တဲတလုံးကိုဝါဒဏိတို့နဲ့ဆောက်ပေးပြီးတရားရှုမှတ်စေပါတယ်အာနာပါနတရားကို24နာရီအတွင်းအားထုတ်ရမှာအိတ်ချိန်10မိနစ်မျှမရတော့ပါဘူးတတိကိုအမြဲကတ်ထားပါတယ်တတိမလို့ရဥအောင်ထွန်းကြိုးစားနေပါတယ်ဒါကြောင့်လဲတမာရီအင်အားဟာအကြည်ဓာတ်အမြင်ဓာတ်အားလျော်စွာရခဲ့ပါတယ်တရားဘာဝနာကျင့်ကြံအားထုတ်ရမှာကာယခန္ဓာဓာတ်၄ပါးတို့ရဲ့သဘာဝလျောက်ပြောင်းလဲဖောက်ပြန်ခြင်းကိုဥအောင်ထွန်းဟာသေလူနီးပါးခံစားရပါတယ်တမာရီအင်အားအယောအတင်းအလျောက်ပုံမှန်မရှိဘဲဖြစ်နေခဲ့ပါတယ်တရားရှာသူများရဲ့အင်အားဟာသရာဘိုဝရိယဘိုသတိဘိုတမာရီဘိုနဲ့ပညာဘိုတို့ကိုရှေ့တန်းတင်ရမယ်လို့ဒေသနာမှာညွှန်ကြားထားတဲ့အတိုင်းအပြင်ဘေးဒီတိုက်ပွဲနဲ့အလားတူအစ္ဆဒသရံမိမိစိတ်ကြောင့်ဖြစ်ပေါ်ခဲ့တဲ့ခံစားချက်များကိုဆက်လက်တိုက်ဖြတ်နေပါတယ်ဒါကြောင့်လူသူ၄ပါးဝေးရဖြစ်တဲ့နှောကုန်းကြီးရွာတင်းချိုင်းကိုတွားပြီးတရားအားထုတ်ပါတော့တယ်တင်းချိုင်းမှာနေအချိန်တရားထိုင်ညစ်နဲ့မှရွာကိုပြန်လာပါတယ်ဥအောင်ထွန်းမှာညံပေါ်လာပါတယ်စိတ်တကူကြီးမားလာပုံကိုလည်းသိပါပြီတင်းချိုင်းမှာတရားထိုင်တာနဲ့တပြိုင်နက်တမာရီအရှိန်နဲ့ပါရမီအဟုန်ကြောင့်ဆွဲလန်းမှုတဏှာကိုတတ်နိုင်လာခဲ့ပါတယ်ဒေသနာတော်အရအတုပဘာဝနာပွားလို့တဲ့ယောဂီဟာသုတ်တန်တစတင်းချိုင်းဝါကိုတွားပြီးမသားအလောင်းများကိုကြည့်ရှုသုံးသပ်ပြီးနမိတ်ပေါ်စေရန်နီလန်းဖြစ်ပါတယ်ဥအောင်ထွန်းဟာအတုပကမ္မထံကိုမမိတ်သုံးအာယုံစိုက်ပြီးရှုတဲ့အခါမှာပုံပြက်အမျိုးမျိုးကိုမြင်တွေ့ပေါ်လာတိုင်းရေဓာတ်မြေဓာတ်မိဓာတ်လေဓာတ်ဓာတ်ကြီး၄ပါးသာဖြစ်ကြောင်းအသိဉာဏ်ဝင်လာပြီးဓာတ်၄ပါးတို့ရဲ့ပုံစံအမျိုးမျိုးပြောင်းလဲနေတဲ့သဘောကိုခံယူချက်ဉာဏ်အမြင်မှာထင်လင်းလာခဲ့ပါတယ်တရားမြမာတို့ရဲ့တောင်းဆိုချက်အပြင်ပုဂ္ဂိုလ်တူလှူဒန်းတဲ့ဆွမ်းလုံးကူဆရာတော်ဘုရားလက်ထက်ကစွန့်ခဲ့တဲ့သင်္ကန်းကိုအစွဲပြုပြီး1962ခုနှစ်မတ်လ12ရက်နေ့မှာမေတော်ဒေါ်အကိုဥထိတ်မှာထားဥစုရနဲ့နှောကုန်းရွာသူရွာသားများစုပေါင်းပြီးမြင့်မြတ်တဲ့ယဟန်အဖြစ်တွတ်သွင်းချီးမြှင့်ကြပါတယ်ဥပိ္ပဇေဆရာတော်ကနှောကုန်းကျောင်းကြီးဆရာတော်ဥပင်ငိန်တရိယာဖြစ်ပါတယ်ဥအောင်ထွန်းရဲ့ဘွဲ့အမည်ဟာဥဥက္ကဋ္ဌဖြစ်ပါတယ်ပပဇိတဘာဝဒုံလဘဆိုတဲ့ပါဠိတော်အတိုင်းရာခဲလှစွာသောယဟန်ဘဝကိုစစ်မှန်စွာရရှိခဲ့ပါပြီဥဥက္ကဋ္ဌရဲ့ပပဇိတဘာဝဒုံလဘဟာအမိုက်မောင်ကြားရောက်နေတဲ့ပုဂ္ဂိုလ်တော်ဝါများအပယ်လေးပါးမှလွတ်မြောက်စေဖို့နဲ့မြတ်စွာဘုရားရှင်ရဲ့ပရိပတ်တိသာသနာတော်မြတ်ပုံမထွန်းလင်းတောက်ပလာစေမဲ့အခြေခံမိရှုတစ်စောင်ကြီးပဲဖြစ်ပါတော့တယ်နှောကုန်းကြီးရွာပတ်လည်မှာညောင်မင်းအင်းခွေးပုတ်အင်းတဲအင်းစတဲ့အင်းများရှိပါတယ်နှောကုန်းကြီးရွာအရှိဘက်တမိုင်သာသာဝေးတဲ့
လေကွင်းမြေကုန်းမော့မော့မှာကျောင်းဆောက်ဖို့တပည့်များကနှစ်သက်သဘောကျပါတယ်တဲရဲ့ဘေးမှာရှိတဲ့အတွက်ဒီနေရာဟာတဲရင်အစွဲပြုပြီးယခုအချိန်ထိတဲရင်ကူဝိပဿနာကမ္မထမ်းကျောင်းလို့တွင်ခဲ့တာဖြစ်ပါတယ်ဒီသာသနိကအဆောက်အဦတွေဟာရှေးကတစ်ဝါနဲ့စခဲ့တာပါဆရာတော်ဦးဥက္ကဋ္ဌရဲ့တဲရင်အစဟောဒီဓမ္မယုံကပါပဲတဲရင်ကူရဲ့ရှေးဦးပထမစံကျောင်းနဲ့ဓမ္မယုံဖြစ်ပါတယ်မော်ဘီနယ်တွင်အင်းသုံး၏ရှုခင်းတဖွဲဗဟိုလေတွင်စင်ကြယ်ဖွေးဖြူတဲရင်ကူ၌အပူမတန်းတီလာပန်းသည်လန်းဆန်းပွင့်ခဲ့ပါပေသည်မော်ဘီမြို့နယ်ထူးဟန်ပွဲကညှိတွဲကိလေအကုံသေးမြန်ပြေအတွင်းကြော်တဲ့ရင်သည်ထင်လင်းပရဟန္တာတယ်လေအခုစိတ်ကလေးကိုငြိမ်အောင်လုပ်မယ်စိတ်ကလေးဘယ်လိုငြိမ်အောင်လုပ်မလဲအစ္စတတဏ္ဍာကဘုံနဲ့ဝါရောဗိဒ္ဓကံနဲ့ဝါရောတတ်ဤသဘောတရားလေးကဝင်သွားတဲ့သဘောလေးထွက်သွားတဲ့သဘောလေးသဘောတရားလေးကိုသိသဘောလေးကိုတွန်းတတ်တဲ့သဘောလေးကန်တတ်တဲ့သဘောလေးတွန်းနာလေးသိကန်နာလေးသိနာလေးသိကန်နာလေးသိစိတ်ကလေးငြိမ်အောင်လုပ်ပေးတာအတိတ်ကိုလည်းမတွေးနဲ့မရောက်သေးသောအနာဂတ်စိတ်လေးမမျောရဘူးပြစ္ဆုတ်ပန်တဲ့တယ်လေးနာသီဝတကားကနေပြီးတော့နံလေးကိုတွန်းတဲ့သဘောလေးကန်တဲ့သဘောလေးဝါရောရုပ်ဤသဘောတရားနဲ့သူ့ကိုအတိတ်ကခိုင်းတာပြစ္ဆုတ်ပန်ဆိုတာနာသီဝတကားမှာသတိပဋ္ဌာန်တရား၄ပါးနဲ့လိုက်ပါဘုရားကဟောထားတယ်သတိပဋ္ဌာန်တရား၄ပါးလွယ်လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးတဲ့အခုကအသေးကျင့်ခိုင်းတာနော်နိဗ္ဗာန်ရဖို့မဟုတ်သေးဘူးသေရင်ဘယ်စိတ်နဲ့သေရမယ်ဆိုတဲ့ဥစ္စာသေဖို့ဟာကိုစိတ်တွေပြင်ပေးမှာအာနာပါနစတိကိုမြဲအောင်သိမစင်စားနဲ့ဘာလို့ရအောင်မယ်လို့မစင်ရင်နဲ့မတွေးတော်နဲ့မကြံဆနဲ့တခုတည်းဧကောဓမောလို့နောက်ကြတော့အနတ္တသဘောသူ့ဟာသူနာပြောင်းသွားလိမ့်ပြောင်းသွားတဲ့အချိန်ခါကျတော့ပြောင်းတဲ့ရှိကိုသဘောလိုက်အဲ့ဒီပြောင်းသွားပြီဆိုလို့ရှိရင်အနတ္တသဘောတွေးလိမ့်မယ်ငါထားလို့မရဘူးသူ့သဘောသူပြောင်းသွားတာတွေးလိမ့်သူ့ဟာသူပြောင်းသွားပြီဆိုရင်နာဟာဝေဒနာတတိပဋ္ဌာန်ဝေဒနာဘောခံစားလိမ့်ကာယတတိပဋ္ဌာန်ဆိုတာဝါရောရုပ်ကိုတွန်းနဲ့ကန်နဲ့သိနေတာကာယတတိပဋ္ဌာန်ဒကမာကြီးတွေဒကာကြီးတွေကြာရထိုင်မှများလာတဲ့အချိန်ခါကျတော့ဝေဒနာတွေဖြစ်တာငကိုယ်တော့ကသိတဲ့အသိကဘာတွေသိတယ်လဲတဲ့မရှိတဲ့တရားတွေသိပါတယ်ဘယ်လိုသွားသိလဲရုပ်ကိုသိလိုက်တာကဘာကိုသိတယ်ခြေစလုံးရဲ့လို့သိလိုက်အတုဝယုံကြည်ခြေစလုံးရဲ့လို့သိတယ်လက်ရဲ့လို့သိပေါင်ရဲ့လို့သိတယ်တင်မရဲ့လို့သိတယ်ခါရဲ့လို့သိတယ်ခေါင်းရဲ့လို့သိတယ်လက်ရဲ့လို့သိတယ်အဲ့ဒါကရုပ်ကိုဒိဋ္ဌိဖြစ်တာဝေဒနာမှာဒိဋ္ဌိဖြစ်တာကဘာကိုဖြစ်တယ်တဲ့တင်းနာပေါ်လာတော့တင်းတယ်လို့သိတယ်ဒိဋ္ဌိတောင်းနာပေါ်လာတော့တောင်းတယ်လို့သိတယ်ဒိဋ္ဌိနာကိုလိုက်ရတင်းနာလဲဝေဒနာတောင်းနာလဲဝေဒနာထုံနာလဲဝေဒနာပါလားဝေဒနာသိလိုက်တာဝေဒနာခန္ဓာကိုအသိခိုင်းတာဝေဒနာသွားသိလိုက်ပြီဆိုရင်တင်းနဲ့တောင်းနဲ့လက်ပဲခြေပဲဒီနှစ်စိတ်ကိုရှောင်မှအကုသိုလ်စိတ်တွေကိုဒိဋ္ဌိတွေကိုရှောင်မှလက်ရဲ့ခြေရဲ့လို့လည်းမသိပါနဲ့လက်သိမဲ့သူတို့အတုဝတရားသာသိလိုက်ဆင်ញင်ပြည့်ပြည့်စိတ်ကလေးပြောင်းပြည့်တင်းနာပေါ်လာလို့တင်းတယ်လို့သိလိုက်လို့ရှိရင်တင်းတယ်ဆိုတဲ့စိတ်ကိုဝေဒနာပါလားတင်းတယ်ဆိုတာမရှိတဲ့တရားပဲရှိတာကပြစ္ဆုတ်ပံဝေဒနာသာရှိပါလားအဲ့ဒီဝေဒနာပေါ်လာလို့ရှိရင်အဲ့ဒီဝေဒနာရဲ့အစနဲ့အလယ်နဲ့အဆုံးအဲ့ဒီအဆုံးလေးကိုတထိုင်နဲ့အဆုံးလေးကိုလိုက်ပြီးဆိုရင်အသိကျဲ့နေတာပဲအဲ့ဒီဝေဒနာလေးဆုံးသွားပြီဆိုရင်စိတ်ဓာတ်သတိပဋ္ဌာန်ဒုက္ခကုံဆုံးသွားတော့စိတ်ကလေးဟာဒုက္ခခံစားရအဲ့ဒီတထိုင်နဲ့အပယ်လွတ်တယ်နောက်ကြတော့ဘာဖြစ်လဲတဲ့ဒုက္ခဒုက္ခသမာဓိကောင်းလာတော့ဒီဝေဒနာကိုသိကြီးခံနိုင်ဒုက္ခမြင်ပြီဒုက္ခလည်းဒုက္ခဖြစ်လာလိုက်ဒုက္ခခံစားလိုက်ဒုက္ခခံစားလိုက်ဒုက္ခခံစားလိုက်ဒုက္ခဖြစ်လာလိုက်ဒုက္ခဖြစ်နေလိုက်ဒုက္ခဖြစ်နေလိုက်ဒုက္ခဖြစ်နေအဲ့ဒီလိုဝေဒနာအစနဲ့အလယ်နဲ့အဆုံးလေးနဲ့သဘောလေးကိုဆုံးအောင်လိုက်ကြည့်ပြင်မပြည့်နဲ့ပြင်ပြည့်ရင်သေဟာနိဆက်တဲ့ပြင်ပြည့်လို့ရှိရင်ကဲဒိဋ္ဌိကြီး
နာမခံနိုင်လို့ပြပြတာအခုကဒါအသိချင်းတာနိဗ္ဗာန်ရဖို့မဟုတ်သေးဘူးသေဃာတိဆက်တဲ့ဒီယုံနဲ့တင်တာသေတော့သေရမှာပဲသေပင်သေရညာတော်လဲတဲ့အကုသိုလ်စိတ်ကနေပြီးမဲ့ကုသိုလ်စိတ်ကလေးနဲ့သေတတ်ဖို့အခုဝေဒနာတခုနဲ့အသိခိုင်းတာဒကမာကြီးတွေဒကာကြီးတွေမက်စိတ်လေးကျွန်းဓမ္မစကြာရှင်ဇေဒီတော်မြတ်ကြီးဟာမူလသဲငူဆရာတော်ဘုရားကြီးဥက္ကဋ္ဌအုံမြင့်ချခဲ့တာဖြစ်ပြီးတပည့်သားသံဃာတော်များကအပိတတ်ခဲ့ကြတာဖြစ်ပါတယ်။မော်ဘီနှောကုန်းမူလသဲငူကျောင်းတော်ကြီးကသံဃာတော်များဟာမနေ့3 နာရီတုံးမောင်းခောက်ပြီးဆိုတာနဲ့ကျေးဇူးရှင်ဆရာတော်ဘုရားကြီးရဲ့မေတ္တာဖို့တိတ်ခွေကိုဖွင့်ပြီးမေတ္တာကိုခံယူကြပါတယ်။မနေ့3 နာရီမိနစ်30အချိန်မှာတော့အရိယာဓမ္မဗိမာန်တော်ကြီးမှာစုပေါင်းဖျားဝတ်ပြုကြပါတယ်။ဆွမ်းစားမောင်းတာနဲ့အတူအာယုံစွန်းဖုံးပေးကြပြီးမနေ့6 နာရီမှာဆွမ်းခံထွက်ကြပါတယ်။ကြံရှိတဲ့ယောဂီနဲ့သီလရှင်များကတော့တရားရပါတယ်။တရားအလုပ်စခန်းကိုမနေ့6 နာရီက8 နာရီ12 နာရီက2 နာရီ3 နာရီက4 နာရီခွဲစုစုပေါင်းတရားအားထုတ်ချိန်9 နာရီခွဲဖြစ်ပါတယ်။ညနေ4 နာရီခွဲက9 နာရီခွဲအထိယောဂီနဲ့သီလရှင်များဖျားဝတ်ပြုချိန်ဖြစ်ပါတယ်။ညနေ6 နာရီမှာတော့တရားနာယူချိန်ဖြစ်ခါမူလသဲငူဆရာတော်ဘုရားကြီးရဲ့တရားတိတ်ခွေကိုဖွင့်ပေးပါတယ်။တန်ဃာတော်များဆွမ်းခံထွက်တဲ့အမှုကိုဝါရင်းကာလမှာလုံးဝမပြုလုပ်ကြတော့ဘူး။ဘာဝနာပွားများခြင်းနဲ့သာအချိန်များကိုကုန်လွန်စေပါတယ်။ဝါရင်းကာလမှာတန်ဃာတော်များယောဂီများနဲ့သီလရှင်များဟာမနေ့9 နာရီမှာအာယုံဆုံးနောက်6 နာရီက9 နာရီ12 နာရီက2 နာရီ2 နာရီခွဲက4 နာရီခွဲ9 နာရီက9 နာရီထိတရားထိုင်ကြပါတယ်။တရက်မှာ9 နာရီတရားထိုင်နေဖြစ်ပါတယ်။တရားချိန်များတနေ့တာပြီးတဲ့အခါမှာတော့ဆရာတော်ကြီးရဲ့တရားတိတ်ခွေကိုဖွင့်ပေးပါတယ်။မနေ့ပိုင်းမှာလည်းမနေ့3 နာရီကစလို့တရားတော်ကိုနှလုံးသွင်းနိုင်ကြစေရန်တရားတိတ်ခွေကိုဖွင့်ထားပေးပါတယ်။ဝါရင်ကာလတရားစခန်းအောင်မြင်သူများကိုနှစ်စဉ်တစောင်းမုံလာပြည့်နေ့မှာပူဇာပွဲကိုကျင်းပပြုလုပ်ပြီးချီးမြှင့်လေရှိပါတယ်။အဲ့ဒီပွဲကိုတေမာတအဋိဌာဏဂုဏပူဇာပွဲတော်လို့ခေါ်ဆိုပါတယ်။တရားထိုင်ချိန်992 နာရီပြည့်မြောက်သူများကိုဂုဏ်ပြုတဲ့ပွဲဖြစ်ပါတယ်။သတင်းကြိုလာစား9 ရက်နဲ့13 ရက်နေ့များမှာတော့အထူးအဋိဌာန်ဖြင့်ထိုင်လေအရိယာဘုတ်တစ်မျိုးတည်းနဲ့24 နာရီတရားထိုင်ကြပါတယ်။မနေ့6 နာရီကနောက်တနေ့မနေ့6 နာရီထိတစ်ဆက်တည်းတရားရှုမှတ်ရတာဖြစ်ပါတယ်။နေ့စဉ်တကြံတွင်ဆိုရင်လဲ9 ရက်အထူးအဋိဌာန်ဖြင့်တစ်နေ့8 နာရီနှုန်းတရားထိုင်ကြပါတယ်။ဖွင့်လှစ်ထားတဲ့တရားစခန်းဝင်လာသူများကိုသဲရင်ဘူးကျောင်းတော်ကြီးကယောဂီတွေရဲ့လိုအပ်ချက်မှန်သမျှကိုအတတ်နိုင်ဆုံးဖြည့်ဆည်းပေးပါတယ်။ယောဂီတွေဘက်ကတရားကျင့်ဖို့တာဝန်ပဲလိုပါတယ်။မူလသဲရင်ဘူးကျောင်းတော်ကြီးမှာသဲရင်ဘူးဆရာတော်ဘုရားကြီးဥက္ကဋ္ဌနောက်ဧကမဟာကမ္မထာနစရိယဗဒ္ဒနာဝါယမအခုအခါမှာတော့ဗဒ္ဒနာနာယကဆရာတော်ဥသောမနဲ့နာယကဆရာတော်များဖြစ်ကြတဲ့ဥဒုဓမ္မဥဝိလာတဥသောပိတဥပုံညတိထတို့ကဥဆောင်ပြီးသဲရင်ဘူးသာသနာတော်ကိုဖွံ့ဖြိုးတိုးတက်အောင်စွမ်းစမ်းတမန်ကြိုးပမ်းလျက်ရှိပါတယ်။ကျေးဇူးတော်ရှင်မူလသဲရင်ဘူးဆရာတော်ဘုရားကြီးဥက္ကဋ္ဌဟာသူဖြစ်ရင်ကိုဖြစ်ရမယ်လူသေးရင်သေးမသေးရင်တရားရရမယ်ဆိုတဲ့စိတ်ဓာတ်နဲ့တရားအထုတ်ရာမှာ21 လအတွင်းတရားသူများရရှိခဲ့တယ်လို့ဆိုပါတယ်
ဆရာတော်အမိန့်ရှိခဲ့တာက1959ခုနှစ်စက်တင်ဘာလ12ရက်နေ့မှာပထမအတိတူ1959ခုနှစ်အောက်တိုဘာလ10ရက်နေ့မှာဒုတိယအတိတူ1960ခုနှစ်မတ်လ15ရက်နေ့မှာတတိယအတိတူ1962ခုနှစ်မေလ30ရက်နေ့မှာစတုထအတိတူကိုရရှိခဲ့တယ်လို့ဆိုပါတယ်။တိတ်ခါတော်12ဝါနဲ့17ဝါလုံးလုံးမနာမနေသရဝါတို့အပေဘေးကကင်းဝေးစေရန်လက်တွေသင်တန်းပေးပြီးနိဗ္ဗာန်ရောက်ဖို့မဲ့လေးတန်တရားတော်ကိုဟောတော်မူခဲ့ပါတယ်။ဒါပေမဲ့လို့1983ခုနှစ်ဇူလိုင်လ10ရက်နေ့မှာတော့သဲငူဆရာတော်ဘုရားကြီးရဲ့ထွက်လီဝင်လီဟာရပ်စဲသွားခဲ့ပါတယ်။ခန္ဓာစေတီတီထားကိုးကွယ်လိုတဲ့အယူအဆနဲ့အဂိဇာပနပြာချပူဇော်လိုတဲ့ဆန္ဒနှမျိုးကွဲပြားလာလို့1986ခုနှစ်ဧပြီလ4ရက်နေ့ထိအလောင်းတော်ကိုစံကြောင်းတော်မှာ3နှစ်နီးပါးအပူဇော်ခံပြီးနေခဲ့ရပါတယ်။မပုံမတိုးတဲ့ရုပ်ကလတ်တော်ရဲ့မျက်နှာပေါ်မှာအခိုးငွေသဏ္ဍာန်မှုတက်တဲ့သဏ္ဍာန်အဖြူရောင်များမကြာခဏတွားမိုးလာတတ်ပါတယ်။ခန္ဓာကိုယ်မှာလည်းဘဲချင်းညားလက်ဆလွယ်တိုင်းတစ်ဖက်ကရွှေရောင်တစ်ဖက်ကတပြေကြီးမဲ့ရောင်ဖြစ်နေပါတယ်။ဆရာတော်ရဲ့ရုပ်ကလတ်တော်မျက်နှာတော်ဟာဖြူဖြူဖွေးဖွေးဖြစ်နေတာကြောင့်ဂရီပါဇာနဲ့ပုတ်တိုက်လိုက်စေကြောက်ခနဲ့မြည်တမ်းကြားလိုက်ရပြီးမျက်လုံးတစ်ဖက်ဟောက်ပဲ့ဖြစ်သွားခဲ့ပါတယ်။ရှာဝေကြည့်တဲ့အခါမှာတော့မျက်ရှင်တော်တစ်ဖက်ကိုဖူးတွေ့ရပါတယ်။အဲဒီနောက်အာတော်နဲ့တခြားမျက်လုံးတော်တစ်ဖက်ကမျက်ရှင်တော်တစ်ဖက်ကိုရရှိခဲ့ပါတယ်။တဲငူဆရာတော်ဘုရားကြီးရဲ့ရုပ်ကလတ်တော်ဟာ3နှစ်နီးပါးအပူဇော်ခံထားခဲ့ပြီလေလို့ပုတ်တိုးခြင်းမရှိပဂရိအတိုင်းရှိခဲ့ပါတယ်1986ခုနှစ်ဧပြီလ4ရက်တနင်္ဂနွေနေ့မှာတော့အန္တိမအဂိဇာပနကျင်းပပြီးမိပူဇော်တကြိုခဲ့ပါတယ်မိတကြိုရမှာဓာတ်တော်များကြတဲ့အပြင်ဆံတော်များဟာလည်းမိမလောင်မဲ့ကြံရစ်တော်လက်ဝဲလက်ရမျက်ရှင်တော်နှစ်ဆူနဲ့အန်တော်ကိုအတာဗိဏဓာတ်တော်လို့ခေါ်ပါတယ်မပြိုမကွယ်တည်ရှိတဲ့ဓာတ်တော်များဖြစ်ပါတယ်အဂိဇာပနပြာချပြီးတဲ့နောက်အယိုးအသားတို့ကထူးခြားစွာကွန်မြူနေတဲ့ဓာတ်တော်တွေခေါ်ဆိုတာပါဖူးမြို့မြင်တွေ့နေရတဲ့လက်ဝဲလက်ရမျက်ရှင်တော်နှစ်ဆူနဲ့အန်တော်ကိုပေါ်ပြီးမြို့တဲငူကျောင်းတိုင်မှာလုံးလုံးစွာပူဇော်ထားရှိပါတယ်။နေကြီးရကြီးများမှာတော့အများပြည်သူတို့ကိုပူဇော်ခွင့်ပြုပေးထားပါတယ်။မြတ်စွာဘုရားရဲ့တရားတော်ဟာတန်တရားဝိဆင်းရဲကလွတ်မြောက်စေတဲ့ဉာဏ်ညွှန်ချက်တွေပဲဖြစ်ပါတယ်။နေရာဒေသအချိန်ကာလမရွေးကျင့်ကြံပွားများအားထုတ်ပြပါတယ်။တန်တရားဝိဆင်းရဲကလွတ်မြောက်လိုသူတိုင်းဟာမြတ်စွာဘုရားရဲ့တရားတော်များကိုကျင့်ကြံပွားများအားထုတ်မယ်ဆိုရင်ကောင်းကျိုးချမ်းသာဟာအကာလီကောအချိန်ခါမရွေးရရှိလာမှာဖြစ်ပါတယ်ခင်ဗျာမိတကြိုခဲ့တဲ့ဆရာတော်ရုပ်ကလတ်တော်နေရာမှာလွမ်းစေတီတဆူတည်ထားခဲ့နှစ်စဉ်တကူလာရောက်တိုင်းရောင်ကြီးတော်ကွန်မြူလေးရှိလို့အခုခါမှာဓာတ်တော်မြူစေတီလို့ခေါ်တွင်နေတာပြည်သူပါစေသောကရုကင်ပါစေတရားတော်များတွေလိုက်နာကျင့်သုံးဆုံးမနာယူတို့ပြည်သူတွေအနိစ္စသဘောကိုသိပါစေဒုက္ခသဘောကိုသိပါစေအနတ္တသဘောကိုသိပါစေမနောမအမြဲပင်စင်မြင်နေဘုရားဖျားညွှန်ကြားခဲ့တဲ့တရားတော်များတွေလိုက်နာကျင့်သုံးဆုံးမနာယူတို့ပြည်သူတွေအနိစ္စသဘောကိုသိပါစေဒုက္ခသဘောကိုသိပါစေအနတ္တသဘောကိုသိပါစေမနောမအမြဲပင်စင်မြင်နေအိုးဘုရားဤဝါဒသည်
The country of Myanmar is mountainous, with river Ayeyarwady flowing across from north to south, with many streams flowing into the main river. Green paddy fields on either side lend enchantment to the scene. The indigenous people, charming with smiling faces, are willing to offer whatever small things they can offer. The country on the whole is known as agricultural country and rich in minerals, and commonly known as Buddhist country. Throughout the country, stupas, monasteries and zayats, rest houses can be seen. Myanmar is known to the world as one of the leading Theravada Buddhism. There are many monastic schools for monks teaching Buddhism. There are also many meditation centers for practice. There are monks who are well versed with Tipitaka, Buddha's teachings, through the knowledge of learning, and some monks who attained higher stage of wisdom as Arahat stage through practice of meditation. Priya Lungani, Vibadana Dura Priba Lungamia, Shinzan Puilene Dita Pite Logo Dama Yarana Tanga Yarana, Tiarumia Pogumia Pogumia, Turu Chaja, or Tonge Javali. Yamanangama Buddha Badane Patelu, Kritakri. Since 1044 AD, during the reign of King Anuruddha up to date, there have been many monks and yogis who attained arahatship. Sayardaw Uokata, born in Norgon village, Morbi, was one of them. But Uokata never said that he was an arahat. He just referred to himself as a monk. ThaeInnGu Sayardaw along there, Mount Tongo. Yogi Uaung Thong would be ThaeInnGu Sayardaw, was born on the 16th of March 1913. His father was Uthoda, an indigenous physician, and his mother was Domean. He was the third child of 7. Up to the age of 46, he lived as Anta Putujana, a person without religious knowledge. Uaung Thong one day received a biography of Solon Sayardaw, whom the country accepted as an Arahat Pugala. After reading the book, he made a bold statement. If he could attain arahatship, why couldn't I? Then the aspirant Uaung Thong went to Jonglei Monastery. Observing 9 precepts, he started meditation, mindful of the incoming and outgoing breath, about 16 hours a day. Alone, he meditated to avoid talking. On the 6th day, oppressive pains such as stiffness, tautness, numbness, aches, all unbearable pains suddenly vanished, and experienced peace and tranquility, pain-free body and mind, and he was at ease. The pains that occurred in his body is, after all, the composition of 4 dhatus. They are functioning on their own, and this I can do nothing to its functions, and nothing is permanent, a nature. Then the unbearable pains that occurred to his body is dukkha, misery.
ခံစားရပါလို့ Now, Wu Aung-thong fully understood and appreciated Buddha's teaching through his own experience without wavering. ဘာမှမရှိပါလားမမြဲခြင်းတရားမှာကိုယ်တွေ့အာနာပါနတရားကို24နာရီအတွင်းအားထုတ်ရမှာအိတ်ချိန်10မိနစ်မျှမရတော့ပါဘူး Yogi Wu Aung-thong shifted from the monastery to his sister Dopwa Saint's garden. There, under the shade of the Seyo tree, he meditated with the motto, "Do or die, come what it may." He concentrated on Anapana Satipatthana for long hours. Thereby, he gained samadhi to a certain extent and got visions occasionally. In the beginning, the meditator should possess good and strong samadhi. The 5 bows or powers should be cultivated, which can promote the meditator to the highest level. Sadabo, faith, what one ought to believe. For example, let my bones be crushed, I will obey my teacher's instructions. Viryabo, effort of mind, to mind the straying mind and keep inside. Satibo, mindfulness, to alert the mind from committing akusala and bring it back to kusala frame. Samadhibo, concentration, the mind feels all the changes of matter. Penyabo, that all things occurred and dissolved. Next, Wu Aung-thong went to the cemetery to gain more samadhi. Alone in the cemetery, his concentration was better. He concentrated on Asubha. The loathsomeness of Asubha was so vivid in his vision, as if he was seeing with his own eyes an actual corpse with wide open eyes. Ordinary person can be shaken with fear. Now I will train your mind to be stable. Be conscious of incoming and outgoing breath attentively. Do not let your mind go astray and wander to the past, which is already gone, and to the future, which is yet to come, and concentrate on the present moment, which means to keep your attention on Anapana. First, you must know how to die. Nirvana will come on its own. Buddha says there is no other way to reach Nirvana except Satipatthana process. First, Anapana, to be mindful of the incoming and outgoing breath only one, Eko Dhamma. Soon, the mind begins to know the rising pain is Vedana state, which is ungovernable. Matter and mind are functioning on their own, in a state of flux, and that all the conditioned things are impermanent, anicca. Subsequently, suffering is dukkha. Wanted and unwanted things coming to you on their own is anatta. One cannot govern them. If yogi understands that his matter, body and mind are functioning on their own, he will know that unwanted pains to his matter and his mind feeling, these are ungovernable, anatta. This suffering and feeling the pain is Vedana Satipatthana. If yogi's consciousness clings to pain that he is suffering, this can lead him to tanha, clinging. Pain should stop with Vedana and not to proceed to tanha. Stiffness is Vedana. Tautness is Vedana. Numbness is Vedana. Not to know your leg as leg, numbness as numbness, but as Vedana. Follow all the pains as Vedana. This is not a leg, but Asubha. Not to know buttock as buttock, but as Asubha. Not to know hand as hand, but as Asubha. All the above namas are conventional knowledge, sanya. When painful attacks occur,
follow in 3 stages, beginning, middle, and end. When death pain comes, yogi will be able to face the pain without anger to his rising departing pain, Vedana. When the 3 stages of Vedana come to an end, it is the end of misery of pain, followed by pleasant and peaceful Sukha. In one sitting, yogi is able to peel off I Ditthi, which sever him from hell. One word, Vedana, should be outstanding in your mind. Yogi should fix his mind to Vedana, then only it will be Vedana Sati, Vedana Nupassana. Soon yogi will be in the world of Vedana. Whatever yogi encounters is Vedana. Vedana is yogi's Sati. When the body touches the heart floor, it causes Vedana. The cause of Patta is Vedana. Stiffness, tautness, numbness, aches are Sanya, Akusala views. Sticking to this Sanya, they will take one to the lower world. Sayardaw repeatedly reminded the yogi how to apply Kusala mind, the right view. These Kusala and Akusala minds are mostly unknown to the laymen, and they have to go down to the lower world. Hence, Sayardaw repeated, to know stiffness is Vedana, to know tautness as Vedana. Conventional knowledge, layman's knowledge, and ultimate knowledge must be coupled to distinguish the right and the wrong views. The foundation of Legion Satya Pagoda was laid by the first ThaeInnGu Sayardaw Phaya Uokata and completed by the second ThaeInnGu Sayardaw together with monks and the disciples of ThaeInnGu. The routine of ThaeInnGu Meditation Center at 3 a.m. striking of wooden timer followed by metta sharing by the second ThaeInnGu Sayardaw. At 3:30 a.m. saying prayers by the monks in the Dhamma hall. At 5 a.m. having breakfast after the prayers. At 6 a.m. monks go round for alms. From 6 to 8 a.m. the remaining monks, nuns and yogis meditate. During the Buddhist Lent, monks do not go round for alms. All the inmates of the meditation center have to meditate in 3 Dhamma halls. The meditation hours are as follows. From 6 to 9 a.m., first sitting for 3 hours. From 12 to 2 p.m., second sitting for 2 hours. From 2:30 to 4:30 p.m., third sitting for 2 hours. From 5 to 7 p.m., fourth and last sitting in Dhamma. Sayardaw Phaya's tape is played after 7:15 at night and from 3 to 5 in the morning so that yogi and meditators' trend of thought will be along the Dhamma line. After the Lent is over, the meditation hours are from 6 to 8 a.m., from 12 to 2 p.m., from 3 to 4:30 p.m., and saying prayers from 4:30 to 5:30 by nuns and yogis. At 6 p.m., Sayardaw's tape is played so that yogi's concentration will be only on Dhamma. A few days before the end of the Lent, 2 dates were fixed, 9th and 13th October,
as special meditation days when candidates set for 24 hours, from 6 in the morning to 6 the next morning, sitting in the same posture without any movement for the whole 24 hours. Most of the candidates, over 80%, passed. During ThaeInnGu Myanmar New Year, 9 days of special meditation are also opened for the public, 8 hours a day. During the Lent season of 3 months, regular meditators completed the marked 792 hours, while some set for 900 to 1,000 hours. After the first ThaeInnGu Sayardaw Ukata and the next presiding Sayardaw Eka Maha Kamathana Sriya Bhattanta Wayama, Sayardaws Uthoma, Dhamma, Wilata, Thobita and Punyatitha are currently conducting the intensive meditation. The discipline is strict, with the attendance register checked daily and weekly. ThaeInnGu Sayardaw Phaya Ukata, before he meditated, made a bold statement. If he can become an arahat, so must I. His determination, I either die or get the noble Dhamma. Without sparing himself, he meditated rigorously for 21 months. On 12th September 1959, the first stage of Mega Jnana. On 10th October 1959, the second stage of Mega Jnana. On 15th March 1960, the third stage of Mega Jnana. On 30th May 1961, the fourth stage of Mega Jnana. On 4th March 1960, he became a monk. ThaeInnGu Sayardaw Phaya turned the last page of his worldly life at the age of 60, 12 Vasa, on the 8th of July 1973. Sayardaw Phaya's relatives wanted to build a pagoda and entomb Sayardaw's remains inside the pagoda, while the yogis and disciples of Sayardaw wanted to cremate the body. As the divergent issue was not small, the body was kept for 3 years. As the time went on, the body changed. Left leg and right hand turned gold color, right leg and left hand with darker shade. Once, while a monk on duty was cleaning the body, he heard something dropped, and he discovered that one eye is hollow. It was the ruby-like stone the pupil dropped. The monk got both ruby-like pupils and passed them to yogis. Sayardaw Phaya's body was cremated on 4th April 1976. The remains of other relics include one tooth, which emits light, a few ruby-like stones, a few bones and chips. Hair in the bottle also became ruby-like stone. The relics are kept in a safe chamber, Ganda Kuditai. During ThaeInnGu, the relics are open to the public. The main theme of Buddha's teaching is deliverance from this unending troublesome world. All the people wanted to be free from troubles and miseries. Hence, Buddha says, wherever you are, whatever the time is, if your desire is genuine for deliverance, just follow the instructions of Buddha and meditate. Akali Ko, says Buddha, one can have the noble truth, peace and tranquility with deliverance. In the place of cremation, a pagoda was built, Lonzedi. Later on, the name was changed to Dato Mu because it emits rays of light, especially during ThaeInnGu.
Om